မြစ်တာရိမ်မှာတိတ်တိတ်ကိုဘတ်သူစာမောင်ပုံတလုံးချစ်မယ်ဆိုချစ်စရာစကားလေးတိတ်တိတ်ပြောတဲ့သူခုတော့တကယ်ပဲမုန်းစကားတွေဆိုသစ္စာပန်းလေးမောင်ရဲ့စကားယူရှိရသူမို့ပြေသိမ့်မို့မလွယ်ကူမုံမှန်ပွားလို့ရစ်ဆက်အားတဲ့သူခုတော့ကြည်ပဲမုံစကားတွေဆို